Ya, vale, guardate, no te la mazo. Ya. Ah, ¿dónde está? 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 ¿Dónde จ้องจ้องอ่ะเสียเปียวอ่ะบาเนี่ยติดจริงป่ะว่าจ๋าหาคอล่ะไม่ใช่มันเนี่ยอยากรู้ว่าเราไม่อยากอ่ะดิอ่ะดีแล้วกว่าเมียอ่ะเนี่ยต้องดูเมียเอาอย่างอ่ะพ่อฮะเอ้กว่าบาเนี่ยทาได้กว่าเมียอีกอ๋อเอ้พี่อ่ะกว่าเลยทาเอ้ไม่เสียเปียวเอาได้เนาะจะโดนได้มั้ยปู่เนี่ยบ่ว่าจ๋าบาเนี่ยจ๋าว่าไอ้กองตลกกว่าต้อมมันสุดเลยมงไม่ไปอยู่กันอ่ะอีกอ่ะกองมาพี่ตาอ่ะทําไมไปหาช่วยได้มั้ยกว่ากองโดไป
တယ်ဘလို့ရမှာလို့မကြောက်ဘာပြောလဲမျိုးဝက်ခဲပါလို့ငေါမုံမုံလို့ပြောရတယ်နဲ့ဟုတ်ကြတယ်ဗျာဟုတ်ကဲ့သွားလေအားကြီးနော်အေးဒီနော်စိတ်ချမယ်နော်ရအောင်ဟုတ်ကဲ့ပါဦးဒီဟုတ်ဒီမှာနေရဲ့နော်ဒီသွားလေဦးလေဦးလေပါတော့ကျွားနမိုင်းလေစိတ်တိုက်ရအောင်လေအေးကုန်လို့ပြလိုက်နော်မာလာပြောအောင်နော်ကောင်းတော့မလားမစားပါဘူးဒီမိုင်းလုံးနေတာသွားမေးလုံးလုံးသွားလို့ဆက်သွားဆက်ပါလို့ပါဆရာအာရေရေသွားကြသွားဟုတ်ပြီဟုတ်ပြီပြေလို့ဆက်ဒါနဲ့နေအောင်ရောက်ကြမင်းနာမည်ဘလို့ကဟာပေါင်းပြူပေါင်းပြူဟောပြီကျားတော့ကွာလောက်ဘောင်ပြူရေလာကြပါလိုက်လိုက်ကြပြတ်ကျားဘာခိုင်းမစမ်းအေးလက်ဖိတ်လေးတောက်ချင်တာကွာတော့ဝင်မယ်ဟုတ်ကဲ့ကျားနားထိတ်နေနော်ဟုတ်ကဲ့ကျားဟုတ်ကဲ့ဖိတ်တော့တော့ဝင်ဟုတ်ဟုတ်ဆက်ရမယ်ပေါ်ရဆက်လိုက်ဝင်ရမဟုတ်ကဲ့ဆက်ပါစီလေးပေါ်ရဆက်လိုက်ဝင်ရဟုတ်ကဲ့ဟုတ်ကဲ့ဆက်တော့ပါလားကျားသာပူတော်ပူသေးတယ်မင်းရတယ်ဟုတ်ကခင်ဗျားမလိုက်တဲ့လေဖေးနော်ဒီမှာပူလာပါစံမြတ်မလိုက်တဲ့ပူလာစစ်လေးဘယ်ဆိုင်မှမရဘူးနော်ရှာရှာပေါ့ပေါ့စစ်လေးကိုတောက်ချင်တယ်ဘယ်ကပူလာစစ်လေးတောင်းလို့ဘယ်မှမရဘူးမင်းတောက်ဆောင်တောက်ချင်တယ်ဒါပဲကျခိုင်းတာပေါ့ဝေယောင်းနေစလေးရင်းလန်းနေလန်းနေအိုးဝေယောင်းနေစလေးရင်းလန်းနေလန်းနေအိုးအမေရပါချင်းလည်းမပြောင်းတာပါအော်မပြောင်းကောင်းနေရဆရာအာမင်းပြောလည်းမပြောဘူးကွာဟုတ်တယ်ကနေချင်းလည်းတော့ဟုတ်ဆရာဒါမင်းညနေလေးတော့လာခဲ့ပါဟုတ်ဆရာတော့ဆိုင်ကယူသွားပါဟုတ်ဆိုင်ကယူသွားပါဟုတ်ဆက်ဆိုင်ကယူသွားပါနော်ဆရာအေးညနေလာလေးကွာဟုတ်ဆက်ဆိုင်ကယူသွားပါနော်ဆရာအေးသွားညနေလာလေးကွာ啊你的家来讲话啊谁还会家的时候关开哪三天都爱哪里呀哎你们年龄都爱哪里几天呀就把三天嘛不是几天呀肯定要多少的猫呀哎多少多少多少哎呀三天几天吧你别用嘛多少多少多少啊
看你敢不敢讲？我干啥？干啥你忙啥？是为了是为了嘛？还有哪个忙啥？转嘛转嘛，转你咋着的？哎，你看你哪里好不？哎，马来西亚贵哦。好家弟弟，好。操，都我家的，多少来着？我在东北。三星的呀，嗯，那我们叫招生的，这边的不修啊，叫嘛的三星。啊，工厂老多是啊，他的，那这些个招都叫的嘛是三星啊，喏，都三星，像我们的那个那不丢的啊，二手家具，关你。啊，俺们买全是东南西，俺们那边三星东南有半道红的。前辈。